မင်္ဂလာပါဦးဇင်းဗုဒ္ဓဂုဏ်ဆရာတော်အရှင်အဂါရမအခုဆိုရင်ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်လှဲကူးမြို့နယ်ပိုက်ကြီးဝဲကျေးရွာမှာရှိတဲ့ဆရာတော်ဘုရားကြီးစီကိုရောက်ရှိနေတာပါဆရာတော်ဘုရားကြီးဒေါက်တာရေဝတ္တလင်္ကာရဟာအခုဆိုရင်နိုင်ငံတော်ဩဝါဒစရိယတာဝန်ကိုထမ်းဆောင်ပြီးတော့တာဏတာဝန်များကိုဆက်လက်ထမ်းဆောင်နေပါတယ်တက်တော်ကြီးရင်ကမှဒေါက်တာဘွဲ့ကိုရအောင်ယူပြီးတော့တာနာကိုချစ်မြတ်လို့တာနာရဲ့တကူအတွက်တကယ်ကိုအိန္ဒိယမှာကိုယ်တိုင်ကြောင်းသွားတက်ပြီးတက်နိုင်သမျှကြိုးစားခဲ့တာတက်တော်60မှဒေါက်တာဘွဲ့ရတဲ့ဆရာတော်တစ်ပါးဆိုရင်မမှားဘူးလို့ပြောရမှာပါဒီကနေ့နိုင်ငံတော်ဩဝါဒစရိယဖြစ်လာပြီမဲ့တက်တော်89နှစ်ရှိပြီးတော့တာနာအကျိုးတွေကိုဆောင်ရွက်နေတဲ့ဆရာတော်ကြီးကိုဦးဇင်းဗုဒ္ဓဂုဏ်ဆရာတော်ဟာဦးဇင်းတို့မြောက်ပိုင်းခရိုင်မှာဦးဇင်းကမော်ဘီမှာကျောင်းရှိနေလေတော့ဆရာတော်ကြီးတို့ဒီလိုလာရောက်ပြီးတော့ဖူးမြော်ရင်ဦးဇင်းထုတ်ထားတဲ့တာနာရေးဆိုင်ရာစာအုပ်ကလေးတွေကိုလာရောက်ပြီးတော့ဆက်ကလူဒန်းတာပါခုနကလည်းဦးဇင်းတို့လှဲစိတ်ကဆရာတော်ဘုရားကြီးဥကုသလနိုင်ငံတော်ဩဝါဒစရိယစီမှာလည်းစာအုပ်တွေလူဒန်းလို့ဆရာတော်ကြီးကဝမ်းသာလေဦးဇင်းရဲ့အကြောင်းကိုသိနေတော့တော်တော်လို့ကိုဝမ်းသာအားရပြောရှာပါတယ်အခုဒါကတော့ဦးဇင်းရဲ့ဖန်ဆင်းရှင်ပြီးသောစัจ java လာဘုန်းကြီးဝတ်တော်ခရစ်တော်ယေရှုဒါတော့လူသားတော်ဘုရားမိုင်လုံးကြီးသောဖန်ဆင်းရှင်ဒါတွေဖြစ်ပါတယ်ဘုန်းဘုရားဒါတပည့်တော်ရေးသားထားတဲ့စာအုပ်လေးပါဗျာဆိုတော့တပည့်တော်ဘုံဘုံနဲ့တွေ့တော့မို့ဘုရားမြန်မာနိုင်ငံသာနာအတွက်ဘုံဘုံအနေနဲ့အခုလိုနိုင်ငံတော်ဩဝါဒစရိယတာဝန်တွေရလာပြီဆိုတဲ့နောက်ပိုင်းမှာဘုံဘုံကငကွာဘုံဝင်ဆောင်ဟုတ်တယ်နော်ဘုံဘုံအဲ့ရနေပြီးတော့အခုတာဝန်တွေကနိုင်ငံတော်ဩဝါဒစရိယဘယ်လိုတွေဆက်ပြီးဆောင်ရွက်ရမလဲဘယ်လိုတွေဆက်ပြီးထိမ့်သိမ့်မလဲဘယ်လိုလုပ်ရသလဲဆိုတော့တပည့်တော်ရှင်းပြပါအောင်ဘုံဗျာတပည့်တော်ရဲ့ internet Facebook ကတင်ပြခြင်းလို့ပါအကြောင်းကတော့နှမျိုးပဲရှိပါတယ်တင်ပါဘုံကိုယ်တိုင်ခံယူပြီးတော့ဗရာတရားနဲ့ကျင့်ကြံကြိုးစားလုပ်နေဖြစ်ပြီးတော့အခြားပုဂ္ဂိုလ်တွေလည်းစွမ်းနိုင်တယ်မြနိမန်လမ်းမှန်ကြအောင်တို့ချင်းလူရင်းနဲ့ပဲဆွဲဆောင်ဒါနာပြုပေါ်တယ်ဒါပဲရှိပါတယ်ဒီပြင်တိတ်ကြီးကျယ်ကျယ်စွမ်းနိုင်ရင်တော့ပိုကောင်းတာပေါ့လေအမှားတော့ကိုယ်တိုင်မှန်ကန်ကြိုးစားကိုယ်တိုင်ကြိုးစားပြီးတဲ့နောက်ဘေးပုဂ္ဂိုလ်လည်းမှန်ကန်နဲ့အဲ့ဒါဖြန့်ပြူပေါ့ဖြန့်ပြူလို့ရှိရင်ဒါမိမိစွမ်းနိုင်သမျှသူဟာအကျိုးလေးတော့ထိုက်လျောက်ရအောင်အကုန်အထွတ်တက်ရောက်ဖို့တော့တာမန်ပုဂ္ဂိုလ်မှမဟုတ်အနည်းတာမန်ပုဂ္ဂိုလ်ဆိုမှမဟုတ်ပဲတော့ဒါနည်းပြတဲ့ပုဂ္ဂိုလ်ဆိုရတာပေါ့အဲ့တဘောပါဒါပါပဲဒီပြင်တော့အထူးပြောစရာမလိုပါတင်ပါဗျာတပည့်တော်အခုဗုဒ္ဓသာနာပေါ့ဗျာအခုဆိုရင်တန်ဃာတွေကယော့လာတယ်ဘုံဘုံ Facebook တွေ internet တွေကဖြစ်လာပြီးတော့ကိုယ်ရင်တွေကအထွက်များလာတယ်အရေးအတွက်တွေနဲလာသလိုအရေးချင်းတွေကလည်းယော့သွားတယ်ဗျာဒါကြောင့်သာနာဆက်လက်ပြီးတော့တည်တံ့ဖို့အတွက်ကိုဘယ်လိုတွေဆက်ပြီးတော့လှုပ်တဲ့တယ်လဲဆိုတော့ဘုံဘုံရဲ့ဘဝတစ်လျှောက်လုံးပေးဆက်ထားတဲ့သာနာပြုစေနာတွေဘုံဘုံကိုယ်တိုင်လည်းကျောင်းလိုက်ကြီးထောင်းလာတော့ဒါလေးနဲ့ပတ်သက်လို့ဒီကနေ့တန်ဃာတွေဘုံဘုံနိုင်ငံတော်ဩဝါဒစရိယဖြစ်ပြီဆိုတော့ဘုံဘုံပြောသမျှတွေဟာတန်ဃာခေါင်းဆောင်ရဲ့ပြောတဲ့အတွက်ကျန်တဲ့တန်ဃာတွေဘလို့နားထောင်နေတယ်ပေါ့ဒါရန်ကုန်မြောက်ပိုင်းခရိုင်အနေနဲ့မော်ဘီကနေပြီးတော့တပည့်တော်ကတမင်လာပြီးတော့ဘုံဘုံစီကအမှတ်တမ်းလေးတင်ရင်ပြီးတော့စာအုပ်တွေလူတန်းရင်လာတဲ့ပါအဲ့ဒါဘုံဘုံနဲ့ရှင်းပြပြီးပေါ့အထူးတော့မပြောတတ်ပါဘူးဘာကြောင့်မပြောတတ်လဲဆိုတော့ကိုယ်တိုင်ကလည်းတိတ်ထိထိရောက်ခုနပြောလို့ပေါ့လောက်ကင်ဆောင်ရတဲ့အခါမှာတကယ်အားရမှုမရှိသေးတဲ့အတွက်ကြောင့်သူများကိုလည်းပဲကိုလုပ်ငန်းဘယ်လောက်ကြီးပြောက်စရာမရှိသေးပါဘူးမရှိသေးတဲ့အတွက်ကြောင့်သွားရင်ဟန်လွဲဆိုတာလိုပဲမိမိတို့ဒါဘိနာပတ်ဝန်းကျင်ကောင်းတယ်လို့တပည့်တို့ဆွဲဆောင်မနှင်းဖြစ်ပြီးတော့မှလုပ်လို့ရမယ်အနေထားရှိတာပေါ့လေတကယ်စွမ်းဆောင်နိုင်အောင်ဟွာဖြစ်မယ်ဆိုလို့ရှိရင်တော့ကိုမှလည်းပြည့်စုံအောင်အရေးချင်းရောလှုပ်ဆောင်ချက်ကောအစတည်းဖြင့်သာသနာအတွက်ဒီလိုအပ်ချက်လေးတွေပါအကုန်လုံးအောက်ခြေသိမ်းလေးတွေအ ਨੇ ဆုံးဟိုအထက်မရောက်အထက်ကနေမရောက်တော့မှအောက်ခြေသိမ်းလေးတွေလူလာရှိတဲ့ဟာလေးတွေဆိုကြပါစို့လူငယ်လေးတွေလည်းသွန်သင်ဆုံးမစသည်ဖြင့်ဒါလေးတွေပဲအရေးကြီးပါတယ်ဥပမာမော်ဘီတို့လို့ဆိုရင်သူများတွေကတန်ခါနဲနေသူတို့တန်ခါမြောင်းလှုပ်လိုက်တယ်အခုဘယ်လိုလုပ်လဲအဲ့မှာမဟာဝိဟာရလို့ဆိုရင်ထ
ထောင်ကျော်တောင်ကြည့်တယ် ဟုတ်တယ်ဗျာ1600အဲ့ဒါအနေနဲ့အရေးချင်းမှဒီအရေးအတွက်တို့အရေးအတွက်တမှဒီအရေးချင်းတို့ဆိုတော့ဒီဟာလေးရတယ်ဆောင်းပုံးလေးရလဲဒါလိုအပ်တာပဲလိုအပ်တဲ့အတွက်ကြောင့်အနည်းဆုံးဒီလိုအရေးအတွက်ကိုပြလိုက်တဲ့အတွက်ကြောင့်နည်းနည်းတော့ဘေးကနည်းနည်းလေးဟောဖြစ်သွားတာပေါ့လေနည်းနည်းလေးတရှိဒါကြောင့်အရေးအတွက်လဲအရေးအတွက်များတယ်လို့အရေးချင်းလဲတဖြည်းဖြည်းလိုက်လာရင်ဒါအဲ့လိုလှုပ်ဆောင်နိုင်တဲ့ပုဂ္ဂိုလ်များစွမ်းဆောင်ခြင်းများပေါ်လာရင်ပေါ်လာအောင်ကြိုးစားမယ်ဆိုရင်တော့ဖြင့်သူကလေးနဲ့သူစွမ်းနိုင်သမျှလေးတော့ဖြစ်သွားမှာပေါ့အခုအထွတ်အထိပ်ရအောင်ဆိုတာကတော့တာမန်ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မရနိုင်ဘူးပေါ့တကယ်ထူးချွန်တဲ့ပုဂ္ဂိုလ်တွေဆိုရင်တော့ဖြင့်ရနိုင်ပါလေဒါကတော့ဒီမှာဗျာဆိုတော့တပည့်တော်ဟိုဒီတပည့်တော်မဟာဝိရနဲ့နီးတယ်ပုံပုံတပည့်တော်ကြောင်းတယ်လေဆိုတော့တပည့်တော်မဟာဝိရဆရာနဲ့တပည့်တော်အင်တာဗျူးပါတယ်တွေ့ဆုံမှုလုပ်ထားပါတယ်ဟိုမှာနေ့တော့သူเจ้าမှာနေတဲ့နိုင်ငံသားလေးတွေပေါ့ဗျာအင်ဒိုနီးရှားတွေရှိတယ်ထိုင်းတွေရှိတယ်နောက်ကမ်ဘောဒီးယားတွေရှိတယ်တရုတ်တွေရှိတယ်သူတို့နဲ့တပည့်တော်ဆွေးနွေးပါတယ်ဗျာတာနာအတွက်ဟိုစားတွေအဲ့ဒါတပည့်တော် Facebook မှာလည်းတင်ခဲ့ပါတယ်အရင်တော့ပြက်သွားတဲ့အကောင့်ထဲမှာတော်တော်များများပါသွားတယ်အခုတော့ဆရာတော်ကြီးနဲ့တပည့်တော်တွေ့ဖို့ရှိပါတယ်ဗျာသူကအရင်တော့တပည့်တော်နဲ့စနေတာတန်ဃာလေး3-4ပါးနဲ့စခဲ့တာပါဒါ10ဝါအတွင်းမှာပဲပြောမှာပါဗျာဆရာတော်တပည့်တော်တီးလောက်ကတော့တန်ဃာအပါ450ကနေပြီးစိသူကဝီနီးနဲ့လည်းထိန်းတယ်တန်ဃာကိုလည်းပြန်ပြီးတော့သူကဝီနီးနဲ့လည်းထိန်းရင်းနဲ့လောက်ရတယ်လည်းပြသွားတာပေါ့အဲ့လိုပါဗျာဆိုတော့အခုဆိုရင်တန်ဃာသူ1000ကျော်ပုံမှန်ရှိနေတယ်ပေါ့ပုံမှန်နေ့ကပြီးတော့ပြောနိုင်ကြတာတော့ရာအကြောင်းနေတန်ဃာရော့သွားရင်အဲ့ဒီအကြောင်းမှာတန်ဃာမျိုးမနဲ့တန်ဃာတွေကတော့ပုံမှန်ခု1300 1600ပြီးတော့တော့ဆရာတော်1600လောက်ရှိတယ်ကွာတဲ့ဘုရားကြီးရတယ်သူတို့ပြောလိုက်ပါသေးတယ်အခုတစ်ခေါက်တော့အကြောင်းတွေကလည်းပညာဖွဲ့မစုံသေးတာတော့မသိဘူးအဲ့လိုတော့ပြောနိုင်ကြတယ်ဗျတပည့်တော်လည်းကိုတော့သွားတယ်သွားတော့သူထိုင်းဘက်ကိုခီးထွက်သွားတယ်တပည့်တော်ရောက်တဲ့အချိန်မနေ့ကြီးကထွက်သွားတယ်တဲ့ပြီးတော့လည်းလမ်းပြီးဖုန်းမဆက်လိုက်တော့ဘူးပြောချင်တာကတော့ဘုံဘုံရဲ့ဒီလိုသာနာမှာပေါ့10ကြောင်းတစ်ကြောင်းကောင်းတာပေါ့အကြောင်းတရားမှာတစ်ကြောင်းဆိုတာဝီနီယောဓမ္မကံရောစာပီယောအဲ့လိုပေါ့ဘုံတော်လေးတွေကလည်းတော်တော်ကြိုးစားပါတယ်ဗျာအခုဘုံတော်လေးဆိုဒီမှာတောင်ကြောင်းခွဲနေတယ်လဲကူဓမ္မဟိုသာအဝေးပြလမ်းမှာဆိုတော့ကြိုးစားမှုနဲ့လောက်တာရှိရမယ်ကြောင်းတရားမှာတစ်ကြောင်းကောင်းပြီကြောင်းတရားကြဆုံးတော့တပြီးတော့စင်ញင်မိစင်တယ်ဟုတ်တယ်ပေါ့အဲ့ဒါနဲ့ပတ်သက်လို့ဘုံဘယ်လိုမြင်မိပါလဲဗျာဒါတော့ခုနပြောလို့ဟိုသူများလည်းမပြောနဲ့ပေါ့လို့ကိုယ့်ဘက်ကလည်းကိုယ့်ဘက်ကလည်းအားနေလို့ဖြစ်တယ်လို့ဒီလိုပဲပြောရမှာပဲတင်ပါဘူးခုနပြောလို့ဟိုတင်းဆိုကြပါစို့ဟိုစိတ်တက်ကိုလို့တင်းထားကြဖို့အရေးကြီးတာပေါ့တင်ပါခုနပြောလို့ဟိုနေ့ပြတာပဲဆိုပြီးတော့ဒီလုပ်ငန်းဆောင်တာများကိုဒီတိုင်းလက်လွတ်လိုက်မယ်ဆိုရင်အကုန်လုံးဟိုနေ့ဖြစ်နိုင်တဲ့သဘောရှိတာပေါ့ဒါကြောင့်မလို့အရာရာမှာနည်းနည်းခုနပြောလို့တင်းထားပြီးတော့အတင်းပြီးတော့နေအောင်များအောင်ဆိုတာလို့ပေါ့ကြိုးစားမယ်ဆိုရင်ကြီးငယ်မဟုတ်ဘူးကိုတို့နဲ့သူတော့အထိုက်လျောက်တော့ဖြစ်မှာပေါ့ဗျာအဲ့ဒီပုံမျိုးလေးအဲ့လိုပဲထင်မြင်မိပါတယ်ဒီမှာကောင်းပါပြီဗျာအခုကဘုံဘုံနဲ့လာတွင်းနဲ့တပိတော့ဒါနည်းနည်းလေးစကားရှိနေတာဘုံဘုံဒီမှာလက်ကူးမြို့နယ်ဆိုင်ရာရှေးအောင်သူတေသနာတွေနဲ့ဘုံဘုံဒီမှာလုံနေတဲ့တုံးမဆိုင်းဘုတ်တွေဖတ်ရပါတယ်ဗျာအဲ့ဒါလေးဘုံဘုံနည်းနည်းမြန်ပြောပြလို့ရမလားနည်းနည်းသဘောတရားလေးပေါ့ဗျာသဘောတရားတော့ဒီနယ်နှင်းပေါ်လေးဆိုကြပါစို့ရန်ကုန်တိုင်းလဲကူးမြို့နယ်နောက်ပြီးတော့ဒီဟိုနေ့ပြတဲ့မကိုးစသည်ဖြင့်ဒီလိုရှိတဲ့အထက်မှာဒီစာခုနပြောတဲ့စာတန်းဖတ်ပွဲတွေဘာတွေမှာဖတ်တဲ့ခါကျတစ်ချိန်တုန်းကတင်ပါတစ်ချိန်တုန်းကဒီနေရာဒီရှေ့လူမျိုးတွေပေါ့တင်ပါအဲ့ဒါရှေ့အောင်လူမျိုးတွေနေသွားတဲ့နေရာတွေပဲတင်ပါဒီအခုမှဒီနေရာရှိတာမဟုတ်ဘူးဟိုတုန်းနေရာရှိတယ်လို့ဆိုပြီးတော့ကြောက်စာတို့ဟာလာဒီအယိုးဥစာတို့စသည်ဖြင့်အဲ့ဒါလေးတွေဟိုအကြောင်းပြုပြီးတော့တတ္တိတာရကတွေရှိတယ်ခုနပြောတဲ့စာအုပ်ထဲမှာလည်းပါတယ်အဲ့ဒါတတ္တိတာရကရှိတော့ဒီနေရာဒီဌာနဒီလိုဖြစ်လို့ရှိရင်ဟိုပျောက်ပြက်သွားဖို့မနှင်းဖြစ်ဘူးမဖြစ်ဘူးဒါကြောင့်မလို့ရှိတဲ့ဥစ္စာလေးတွေထိမ့်သိမ့်ရမယ်ပေါ့အနေဆိုကြပါစို့ဟိုးတွေထိမ့်သိမ့်မယ်စသည်ဖြင့်ကြောက်တွေထိမ့်သိမ့်မယ်ဘုရားဟိုနေရင်မင်းတွေထိမ့်သိမ့်မယ်စသည်ဖြင့်အဲ့လိုရရှိတဲ့ပစ္စည်းလေးတွေဟာဘေးကိုမထွက်ဘဲနဲ့ရှင်းအောင်ပစ္စည်းများသည်ကိုယ်မြို့ကိုယ်ရွာကိုယ်ဒေသမှာပဲဒါတကယ်တမ်းဟိုနေ့ဖြစ်ပြီးတော့ထိမ့်သိမ့်ထားဖို့တမန်အဲ့ဒီဘောမျိုးလေးတွေ
ပေါ်လာတာပေါ့နည်းနည်းအတိတ်ပဲကပေါ်လာတဲ့အခါတော့မှအဲ့ဒီမှာတပည့်ကအခုလက်ကူးမြို့နယ်မှာရှိတဲ့ရှေးဟောင်းနေရာတွေကိုဖျားတွေကိုရှိလားဗျာရှိပါတယ်လက်ကူးမြို့ရဲ့ရှေးဟောင်းမြို့က6မြို့ရှိတယ်ပေါ့လက်ကူးမြို့နယ်အနေနဲ့ဟုတ်တာလားဗျာဟိုလေအခုဘုံဘုံတွေ့ရှိထားတာတွေကဘာတွေလဲဗျာအိုးတွေပဲလားအကုန်လုံးပဲပစ္စည်းရတော့အကုန်သုံးဆောင်တွေလူတွေသုံးဆောင်ရောဖျားတွေရောဆိုကြပါသာသနာဟိုအနေအသုံးဆောင်တွေရောရှေးတုန်းကသာသနာဟိုဆရာတော်ကြီးရဟန်းတန်ဃာတွေသုံးသွားတယ်ပေပရပိုက်စသည်ဖြင့်အဲ့ဒါတွေပါအကုန်ရွှေပေပရပိုက်အဲ့ဒါတွေပါတာပေါ့ဒီတစ်ချိန်တုန်းကဟိုဆိုကြပါစို့တေခိတ္တရာတို့ဘာလို့ဆိုဘုန်းကြီးတို့ကြားမှုမှာပေါ့တင်ပါဗျာတေခိတ္တရာအဲ့ဒါအဲ့ရှိအောင်အဲ့တေခိတ္တရာလူပဲဒီပြည့်နေဒီလက်ဦးလို့နေရာရှိပြီးသားအရင်တည်းရှိတယ်အခုမှလက်ဦးမဟုတ်ဘူးဘုံတော့နေကလက်ဦးနာမည်ကအတူတူပဲလားနာမည်လည်းအတူတူပဲတော့အသုံးလုံးနည်းနည်းလောက်ပဲဝဲတာလက်ကူးလို့ပဲရေးတာဘာကြောင့်လက်ကူးတာလဲဘုံအဲ့ဒီဟိုနေလက်ဦးဆိုတော့ကြောက်စာကြီးရှိတယ်ပေါ့ဘုံတော့နေကကြောက်စာလက်ဦးတို့ဒီနာအင်တိုင်တို့စသည်ဖြင့်ဒီအဲ့ဒါတွေကကိုတော့နေရရှိတယ်ဒီမှာအင်းအတိုင်တို့လဲကြီးကူးတာတို့နော်ဘုံနာမည်လေးတွေဒီမှာဒီမှာတဘာဝဆန်တဲ့နာမည်လေးတွေပေါ့ဟိုလူမျိုးရေးနဲ့သူ့ရဲ့ယဉ်ကျေးမှုနဲ့ဟုတ်တယ်ပစ္စည်းနဲ့ရောရှက်နေတာပေါ့ဆိုတော့ဘုံနှစ်တန်အမောင်နှစ်ဘယ်လောက်ရှိမယ်လို့ခံမှန်းလဲဗျဒီအခုပစ္စည်းတွေဒီပစ္စည်းတွေကတော့အဲ့တေခိတ္တရာနဲ့ဆိုလို့ရှိရင်နှစ်ပေါင်း3000လောက်ရှိတာပေါ့ဒါပရိုင်းမစ်ကိစ္စနဲ့ပတ်သက်လို့ဆိုရင်တော့နှစ်တန်းနဲ့ချီတယ်ကွာတင်ပါပရိုင်းမစ်ရုပ်ထုတွေလေလူတူ primate နဲ့ပေါ်တော်ကြီးက primate နဲ့ဒီမှာဆက်ဆက်မှုတွေရှိလားရှိတယ်ဒီရှိတယ်အဲ့ဒါဒီဟိုနေ့ပြဆိုလို့ရှိရင်ဘာလဲဟိုအေးဇေကဘာမှာဆိုရင်ဗမာပြည်မှာတစ်ခုတည်းရှိတယ်ဘယ်လိုဖြစ်လို့အဲ့ပစ္စည်းတွေအဲ့ပစ္စည်းတွေကိုကတော့သူကဟိုနေ့နဲ့ဇေကဘာဆိုဒီဟိုနေ့နားမှာပဲရှိတယ်အဲ့ဒါဇေကဘာဆိုတာသူကမနေ့ကပုဂ္ဂလိကဟိုနေ့ကိုနင်းနေနဲ့သူကချမ်းသာတဲ့ပုဂ္ဂိုလ်ဦးခင်ရွှေရဲ့ဇေဝခင်ရွှေကဘယ်မှာလောက်ထားလဲအဲ့ပြာကမင်္ဂလာတော့အဲ့ဒါအဲ့မင်္ဂလာတော့အဲ့သူကတော့ primate ကိုအမခန်းရှာထားတာသူကချမ်းလဲချမ်းသာတော့တန်းဘလောက်နဲ့ဒေါ်လာဘလောက်နဲ့ဝယ်ပြီးတော့လုပ်မယ်စသည်ပဲသူကအကုန်လုံးအဲ့ဆင်ရဲ့ဟို primate တွေမိကြောင်းရဲ့မိအဲ့ဒါတွေတော်တော်များများတပည့်တော်ဒီဟိုနေသမားတော့ရှေးဟောင်းသမားတော့သူကတိတ်လည်းမချမ်းသာဘူးလေမချမ်းသာတော့အဲ့ဆရာကြီးတွေကိုယ်တိုင်ကိုကသူလိုက်ရှာတာပဲရှိတယ်ပတိုင်းဘာမှမရှိတော့ရံမုံငွေမရှိဘူးဒီနေ့ရံမုံငွေမရှိတော့ဘာမှမလုပ်တော့အဲ့ဟိုနေ့လောက်တော့ရတယ်ပေါ့နမူနာတာလောက်တော့ရတယ်ဘယ်မှမနစ်ရှိတယ်ဒီပစ္စည်းတွေရှိတယ်ဒီကဘာလောက်တာဘယ်နားမှလဲဘုံဘုံဘယ်လိုရှိမလဲဒီရန်ကုန်ဟိုနားပဲဗျဟမ်တောင်မြောက်ကလားအောင်မလားဝန်းနာမှာဟုတ်လားဇီကဘာဝင်းထဲမှာပဲလားဟုတ်တယ်တော်အမခမ်းမှာကွာအဲ့ဒါတပြည့်တော့လေတခမန်းတော့မရောက်ဘူးသေးပါဘူးအဲ့ဒါအဲ့ရှေးဟောင်းနဲ့ပတ်သက်လို့အဲ့သူ့စီမှာအဆက်ရသွားတာပေါ့တင်ပါသူကလည်းအားပေးတယ်သူတို့ကလည်းအားပေးတင်ပါသူတို့လှူလဲလှူသွားတယ်သူတို့တင်ပါပစ္စည်းလေးတွေတင်ပါလှူသွားတယ်သူတို့ကတော့အမခမ်းပဲဟောကြားတယ်လားဒီထားတဲ့ပစ္စည်းလေးဒီလောက်10ပေလောက်တောင်မှသိမ့်ချီပြီးတော့ရှိတယ်ဟိုပစ္စည်းမဟုတ်ပစ္စည်းတင်တဲ့ဥစ္စာဒီမှာဒီပစ္စည်းတော့အဲ့လောက်ကိုသူကတော့နေပြီတပည့်တို့ဘာမှမကြမ်းတာတော့ဘေးမထွက်သွားအောင်ဒီအိုးတွေဟိုရင်းနေထိမ့်သိမ့်ညာပေါ့ဗျာတပည့်တို့ကဒါပဲဒီမှာဗျာတကယ်လဲဟိုအမှန်တမ်းပြောရင်တာမန်အမြင်ကတော့ဟိုဒီကနေ့အိုးတွေကလည်းတန်ဖိုးမရှိလာပါဘူးပေါ့နော်ဟိုအိုးဆိုတာဘာမှမအခုကတောက်ရည်ပလတ်စတစ်ဘူးကအစသုံးပြသေးတယ်ရှေးအောင်အိုးဆိုတော့ဘာမှလည်းမရဘူးတက်နင်ခွဲပလိုက်အဲ့လိုရှိမှာပါအဲ့ဒါကြီးများတာတင်မစင်အိုးတွေပါစင်တယ်တွေတင်မအဲ့ဒါတော့နိုင်ငံတကာမှာကြည့်တဲ့ကထိုင်းတို့ဂျပန်တို့ကဒီစင်တယ်ဟာဘယ်ကလာလဲဗမာပြည်ရောက်ဗမာပြည်ကနေပြန်တင်မရောက်တော့တို့ပေါ်တယ်ပေါ့ဟုတ်တယ်ဗျကဘာမှာစစ်နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံအများကြီးစောခဲ့ပါတယ်ဗျစစ်ရင်ချင်းမှုကိုမြန်မာတွေကအများကြီးအောင်မြင်အောင်ဆောင်ရွက်နိုင်ခဲ့ပါတယ်အဲ့ဒါကိုနည်းနည်းလေးဟိုနေပြီးတော့ပေါ်